exercise number 10 မှာပေးထားတဲ့မေးခွန်းကတော့ determine whether f and g are equal function or not f ဆိုတဲ့ function နဲ့ g ဆိုတဲ့ function က equal function တူညီတဲ့ function ဖြစ်သလားဒါမှမဟုတ်မဖြစ်ဘူးလားဆိုတာကိုဆရာတို့ဆုံးဖြတ်ခိုင်းတာဖြစ်ပါတယ်ပြီးရင်ဆရာတို့ give reason အကြောင်းပြချက်ပေးရမှာဖြစ်ပါတယ်မေးခွန်းအနေနဲ့တော့ဆရာတို့ a b c d ဆိုပြီးစုစုပေါင်း label ပေးထားပါတယ်solution အနေနဲ့ဆရာတို့နံပါတ် a ကိုစပြီးကြည့်တဲ့အခါမှာတော့ a မှာပေးထားတဲ့ f function ရဲ့ formula က x square plus 2 g function ရဲ့ formula က x plus 2 the whole square ဆရာတို့ function တစ်ခုညီဖို့တော့ဆိုရင်ဆရာတို့သိရမယ့်နှစ်ချက်ကဆရာတို့တို့ရဲ့ sin domain domain နဲ့တူပါမယ်ပြီးရင်ဆရာတို့နောက်တစ်ခုကဆရာတို့သူ့ရဲ့ image တွေဖြစ်တဲ့ alpha a နဲ့ g of h တူပါမယ်အဲ့ဆရာဒီမှာဆိုရင်ဒိုမိန်ရှာတဲ့အခါမှာတော့ဆရာတော့အောက်မှာသူ့ရဲ့ဘိုင်းကြီးမှာဆရာတို့ fraction ဘိုင်းကြီးနေလို့ပေါ်ပြလို့ရှိရင်အောက်ကဘိုင်းကြီးမှာဆရာတို့1မရှိမယ်ဒီမှာလည်းဆရာတို့1မရှိမယ်ဆိုတော့ဆရာတို့ example မှာဆရာတို့အားလုံးဖြစ်ခွင့်ရှိတယ်။ဒါကြောင့်မို့ဆရာတို့ဒိုမိန်နေတယ်ဆရာတို့ VN နဲ့မှာ IE ပဲရမှာဖြစ်တယ်။ဒါကြောင့်မို့ဆရာတို့ဒိုမိန်ကတော့ same domain ဖြစ်မယ်။ပြီးရင်ဆရာတို့သူ့ရဲ့ alpha a တွေရှာခဲ့လို့ရှိရင်ဆရာတို့ကစာသွင်းတဲ့အခါမှာတော့ဆရာတို့1သွင်းရင်1 square plus 2ဆိုရင်ဆရာတို့ double လိုက်ရမှာလို့ဆိုရင် 3 ရမယ်ဒီမှာဆိုရင် 1 plus 2 2 square ဆို3 square ဆို9ဖြစ်သွားပြီဖြစ်တယ်ဒါကြောင့်မို့တို့ရဲ့ alpha a နဲ့ g of a ကတော့ညီမှာမဟုတ်ပါဘူးဒါကြောင့်မို့ alpha a not equal to g of a အဲ့တော့ဒီနှစ်ချက်တွေကတစ်ချက်ကကန့်ညီမှုမရှိပါလားဖြစ်တဲ့အတွက်ကြောင့် key function တကူကမညီရဘူးဒါကြောင့်မို့ဆရာတို့ therefore f not equal to g ဆိုပြီးတော့ရေးပြရမှာဖြစ်ပါတယ်နံပါတ် b အနေနဲ့ပေးလာတဲ့ function တွေကတော့ alpha a equal to a square နဲ့ g of a equal to modulo a the whole square အဲဒီ function တစ်ခုဆိုလဲဆရာတို့ same domain domain နဲ့တူတယ်ပြီးရင်သူ့ရဲ့ image တွေရှာတဲ့အခါမှာလဲအကဲ1 square ဆိုရင် 1 ဒီမှာ modulo 1 square ဆိုရင်လဲ1မရအောင်ဖြစ်တယ်2 square ဆိုရင် 4 modulo 2 2 square ဆိုရင်လဲ4ပဲရအောင်ဖြစ်တယ်အဲ့လိုပဲ minus 2 2 square ဆိုရင် 4 ဒီမှာလဲmodulo of minus 2 2 square ဆိုရင်လည်းဆရာတို့ modulo of minus 2က2ရမယ်2 square ဆိုတော့4ပဲရအောင်ဖြစ်တယ်။ဒါကြောင့်မို့ဆရာတို့တို့ရဲ့ aim တွေကတော့2တယ်။ဒါကြောင့်မို့ဆရာတို့နှစ်ချက်လုံးကပ်ညီတဲ့အတွက်ကြောင့် f function နဲ့ g function ဆရာတို့ညီတယ်ဆိုပြီးရေးပြရမှာဖြစ်ပါတယ်။ဆက်လက်ပြီးတော့ဆရာတို့နံပါတ်10ရဲ့ c မှာပေးထားတဲ့မေးခွန်းနဲ့ d မှာပေးတဲ့မေးခွန်းမှာ c ကိုဆရာတို့ဆက်ပြီးတော့ရှင်းတဲ့အခါမှာတော့f function ရဲ့ formula က x square minus 1 minus x plus 1 g function ရဲ့ formula ကတော့ h minus 1အဲ့တော့တို့ရဲ့ domain ကိုရှာတဲ့အခါမှာ alpha a မှာဆိုရင်ဘိုင်းကြီး x plus 1 မို့လို့ x တန်ဖိုးကဆရာတို့ not equal to 0 x plus 1 not equal to 0 ဆိုတော့ x တန်ဖိုးကဆရာတို့1နဲ့ညီလိုက်ရမှာမဟုတ်ပါဘူးဒါကြောင့်မို့သူ့ရဲ့ domain အနေနဲ့ကတော့ဆရာတို့ဘယ်လိုရမလဲဆိုရင် domain က f function မှာဆိုရင်ဆရာတို့ x set that a not equal to minus 1 x plus 2 အဖြစ်မယ်domain ကြီးရတော့ vn နဲ့မှာ r ပဲဖြစ်ပါမယ်အဲ့တော့ဆရာတို့ domain ချင်းညီတာမဟုတ်တဲ့အတွက်ဒီ function တစ်ခုလည်းမတူတော့ပါဘူးဒါကြောင့်မို့ therefore f not equal to g ဆိုပြီးတော့ရေးပြရမှာဖြစ်ပါတယ်နံပါတ် d အနေနဲ့ဆရာတို့ f function ရဲ့ formula ကတော့ h plus 2 by x square minus 4 g function ရဲ့ formula ကတော့ 1 minus h minus 2 ဆိုပြီးတော့ပေးထားတာပဲဖြစ်ပါတယ်အဲ့တော့တို့ရဲ့ domain ရှာတဲ့အခါမှာf function တော့ဆိုရင်တော့ဒီဘိုင်းကြီးက x square minus 4က0နဲ့ညီလို့မရပါဘူးအဲ့တော့ဆရာတို့ရှင်းလို့ရှိရင်တော့ h not equal to plus or minus 2ရမှာဖြစ်တယ် g function တော့ဆိုရင်တော့ h minus 2က0နဲ့ညီလို့မရပါဘူးဒါကိုရှင်းလို့ရှိရင်တော့ h not equal to 2ဖြစ်ပါတယ်အဲ့တော့တို့ရဲ့ domain နေဖြစ်တဲ့ domain ရော f က x set that h not equal to plus or minus 2 h belong to r domain ရော g ကကြတော့ x set that h not equal to to h belong to r ဆိုတော့ domain ချင်းမတူတဲ့အတွက်ကြောင့်ဆရာတို့ f function နဲ့ g function ကလည်းမတူဘူးဆိုပြီးတော့ဆရာတို့ရေးပြရမှာဖြစ်ပါတယ် exercise number 11မှာတော့ state the domain of the following function အောက်မှာပေးထားတဲ့ function ရဲ့ domain ကိုဆရာတို့ဖော်ပြပြရမှာဖြစ်ပါတယ်အဲ့တော့ဆရာတို့ဒီမေးခွန်းအနေနဲ့အားလုံး a b c d ဆိုပြီးတော့၄ပုံမေးထားတာပဲဖြစ်ပါတယ်အဲ့တော့ပရမအောင်ဆုံးအနေနဲ့ဆရာတို့ solution a ကိုကြည့်တဲ့အခါမှာတော့ a မှာပေးထားတဲ့ function က f of h equal to square root of h minus 2အဲ့တော့ဆရာတို့ဒါ square root function ဖြစ်တယ်ဆရာတို့တရားမှတ်မှန်ကန်ချက်က square root of function မှာ d
ီအထဲမှာရှိတဲ့အိတ်တန်ဘူးအိတ်တန်ဘူးကရှာတော့ဘာဖြစ်မှရမလဲဆိုရင်အိတ်တန်ဘူးကဘဲသားဆိုင် equal 0ဖြစ်မှာမိတ်ဆန်အတိပဲရှိမှာဖြစ်တယ်။ပုံညာနဲ့ညီညီမညီရှာတော့ကြီးမှသာရမှာဖြစ်တယ်။အဲ့တော့ရှာတော့ဒီအထဲက radical နေရာမှာပေးလာတာက h minus 2မို့လို့ဒီ h minus 2ကဘဲသားဆိုင် equal 0ဖြစ်မှာဒါမိတ်ဆန်အတိပဲရှိမှာဖြစ်တယ်။အဲ့ဒါကိုဆက်လက်ရှင်းလိုက်တဲ့အခါမှာတော့ h minus 2ဟုတ်ပါတော့2မို့လို့ h greater than equal 2ကြမှာဖြစ်တယ်။ဒါကြောင့်ဆရာတို့ရဲ့ domain အနေနဲ့ရေးရမှာတော့ domain of f is the set of a set that is greater than equal to h minus 2r ဆိုလိုတဲ့ဒီပြာ f function ရဲ့ domain နေမှာ h တန်ဖိုးတွေက2နဲ့ညီလို့ရတယ်2ထက်ကြီးလို့ရတယ်ပြီးရင်ဆရာတို့ဒီ h တန်ဖိုးတွေအားလုံးကဒီလုံး 2r ဒီရဲ့နံပါတ်ကင်းစစ်တဲ့မှာပေါင်ရမယ်ဆိုပြီးတော့သိရမှာဖြစ်ပါတယ်အဲ့တော့နံပါတ် 11 ရဲ့question number b အတွက်ဆရာတို့ဆက်ကြည့်တဲ့အခါမှာတော့ question number b မှာပေးထားတဲ့ f function ရဲ့ formula က 1 2h - 1အဲ့တော့သူကကျတော့ fraction အပိုင်းကင်းဖြစ်ပါတယ်အဲ့တော့အပိုင်းကင်းဖြစ်လို့ရှိရင်ဆရာတို့ကပိုင်းကြီးမှာရှိတဲ့တန်ဖိုးဖြစ်တဲ့ 2h - 1ကဆရာတို့0နဲ့မညီမှသာမိတ်ဆက်အတိပဲရှိမှာဖြစ်တယ်အဲ့တော့ဒါကိုဆက်ရှင်လိုက်တဲ့အခါမှာ 2h not equal to 1 h not equal to 1 - 2ဆိုပြီးရရှိမှာဖြစ်တယ်ဒါဆိုရင်ဆိုလိုတဲ့အဓိပ္ပာယ်က h တန်ဖိုး 1 - 2 နဲ့မညီမှသာဒီ f ဆိုတဲ့ function ကအဓိပ္ပာယ်ရှိမယ်ဆိုပြီးတော့ဆရာတို့သိရမှာဖြစ်တယ်အဲ့တော့ဆရာတို့ domain ရော f အနေနဲ့ဆရာတို့ရေးတဲ့အခါမှာ domain ရော f is the set of a set that h not equal to 1 - 2 h belong to r ဆိုပြီးတော့ရရှိမှာဖြစ်ပါတယ်နံပါတ် 11 ရဲ့နံပါတ် c ကိုဆရာတို့ဆက်ကြည့်ပါမယ်အဲ့တော့ c မှာလဲဆရာတို့ကပေးထားတဲ့ function က fraction အပိုင်းကင်းပဲဖြစ်တယ်။ဒါကြောင့်မို့ဆရာတို့ပိုင်းကြီးမှာရှိတဲ့ h minus 3က0နဲ့မညီတဲ့အချိန်မှာဒါ make sense အဓိပ္ပာယ်ရှိမှာဖြစ်ပါတယ်။ဒါကိုဆက်ရှင်းလိုက်တဲ့အခါမှာတော့ h not equal to 3ပေါ့။အဲ့တော့သူရဲ့ domain အနေနဲ့ domain က f is the set of a set that h not equal to 3 h belong to r ဆိုပြီးတော့ရရှိမှာဖြစ်ပါတယ်။နောက်ဆုံးနံပါတ်ဒီမှာပေးထားတဲ့ function ကလည်း fraction အပိုင်းကင်းပဲဖြစ်ပါတယ်။အဲ့တော့ပိုင်းကြီးဖြစ်တဲ့ h square minus 1က0နဲ့မညီတဲ့အချိန်မှသာအဓိပ္ပာယ်ရှိမှာဖြစ်တယ်။ဒါကိုဆက်ရှင် h square not equal to 1ဆိုတော့ h not equal to plus or minus 1ဆိုပြီးရရှိမှာဖြစ်ပါတယ်။ဒါကြောင့်မို့ဆရာတို့ domain ရော f အနေနဲ့ဆရာတို့ the set of h set that h not equal to plus or minus 1 h belong to r ဆိုပြီးတော့ရရှိမှာဖြစ်ပါတယ်။နောက်ထပ်ခေါင်းစဉ်နေလဲဆရာတို့ 4.3.1 မှာဆရာတို့ the graph of a function function တစ်ခုရဲ့ graph တွေအကြောင်းလေ့လာရမှာဖြစ်ပါတယ် let f be any function the graph of f is the set of all the pairs given by the function f as the set of x, y set that x belong to domain of f and y equal to f for h ဆရာတို့ပထမအကြောင်းအနေနဲ့ကတော့ f ဆိုတဲ့ function ကကြာရfunction လို့ဆရာတို့အရင်ဒီလိုက်မယ်။အဲဒီကမှဒီ f function ရဲ့ graph ကိုဆွဲတဲ့အခါမှာသူ့မှာဆွဲမဲ့တန်ဖိုးတွေဆရာတို့ဘာနဲ့ဖော်ပြမလဲ။ the set of order pairs အစုစုံတွေတွေနဲ့ဆရာတို့ကပြီးလာမှာဖြစ်တယ်။ပြီးရင်ဆရာတို့သူ့ရဲ့အစုဖော်ပြတဲ့အခါမှာ the set of order pair မလို့ x, y ပုံစံ။ပြီးရင်အဲဒီမှာရှိတဲ့ first element ဖြစ်တဲ့ x က f function ရဲ့ domain ထဲမှာပါမယ်။ second element ဖြစ်တဲ့ y ကကြတော့f function ရဲ့ image တွေဖြစ်ရမယ်ဆိုပြီးဆရာတို့သိရမှာဖြစ်ပါတယ်ဒုတိယအချက်အနေနဲ့ the graph of function f is illustrated by plotting the set of order pairs in h1 plane f function ရဲ့ graph ကိုဖော်ပြတဲ့အခါမှာဒီ set of order pair တွေကို h1 plane h1 ပြည်ကြီးပေါ်မှာနေရာချခြင်းဖြင့်ဖော်ပြပေးရမှာဖြစ်ပါတယ်We introduce the following graph of basic function f given by y equal to f for h. ဆရာတို့စပြီးတော့မိတ်ဆက်မှာတော့ y equal to f for h ဆိုပြီးတော့ဆရာတို့ function ကိုပေးညီလိုက်မယ်။အဲ့ဒီကနေပြီးတော့ basic function အခြေခံ function တွေရဲ့ graph ရင်းကွေးတွေဆရာတို့အောက်မှာတိုင်းမိတ်ဆက်ပြီးမှဖြစ်ပါတယ်။အဲ့တော့ function တွေနဲ့ဆရာတို့သိရမှာတော့ပထမ function က linear function မြန်မာလိုအဓိပ္ပာယ်ကတော့ငြင်းပြောင်း function ပေါ့သူရဲ့ equation ရေးတဲ့အခါမှာ y = mh + c ဖြစ်မယ်။
အဲ့ဒီမှာရှိတဲ့ m နဲ့ c ကတော့ constant gain လေးတွေဖြစ်ရမှာဖြစ်တယ်။နံပါတ်2အနေနဲ့ကတော့ quadratic function မြန်မာလိုသိပြီတော့နှစ်ထပ် gain function ဖြစ်မယ်။ဒီ function ရဲ့ equation တော့ y = ax2 ကွဲအဲ့ဒီမှာ a ရလဲပဲ is a constant gain တွေလုံးဖြစ်ရပါမယ်။နံပါတ်3အနေနဲ့ပေးထားတဲ့ function ကတော့ absolute value function မြန်မာလိုသိပြီတော့ပဂတိတန်ဖိုး function ဖြစ်ပါတယ်။ဒီ function ရဲ့ equation ကတော့ y = modulo x ဆိုပြီးတော့ဖြစ်ပါတယ်။နံပါတ်4အနေနဲ့ကတော့ square root function မြန်မာလိုနှစ်ထပ်ကိန်းရင် function ဒီ function ရဲ့ equation ကတော့ y = square root x ဖြစ်ပါတယ်။နံပါတ်5အနေနဲ့ကတော့ rational function မြန်မာလိုတော့အပိုင်းကိန်း function အဲသူ့ရဲ့ equation အနေနဲ့ကတော့ y = ah + b / ca + d ဖြစ်မယ်။အဲ့ဒီမှာရှိတဲ့ a b c d တွေအားလုံးကဘာဖြစ်ရမလဲဆိုရင် constant gain တွေဖြစ်ရမှာဖြစ်ပါတယ်။အဲ့တော့ဆရာတို့ကဒီသင်ခန်းစာမှာတော့ဒီ function တွေ graphic ကိုဘယ်လိုဆွဲရမလဲဆိုတာကိုဆရာတို့လေ့လာရမှာဖြစ်ပါတယ်။အဲ့ဒီတော့ဆရာရဲ့သင်ခန်းစာကိုဒီမှာပဲရည်နာလိုက်ပါတယ်။နောက်လာမယ့်သင်ခန်းစာတွေမှာလည်းဆက်လက်လေ့လာကြပါလို့အကြံပြုလိုပါတယ်။အားလုံးကျေးဇူးတင်ပါတယ်။ကျမ်းမာချမ်းသာကြပါစေ။